ဒါချန်ပီယံလိထိတ်ဆုံးအသင်း၄သင်းပဲထူးခြားတာကဒီအထဲက3သင်းနဲ့တင်စုစုပေါင်းချန်ပီယံလိ28ကြိမ်ရထားတယ်ဟာကျန်တဲ့သင်းကတော့မသိဘူးပေါ့ကဲဘယ်3သင်းကဖလားတွေရထားလဲကျန်တဲ့သင်းကဘယ်သင်းလဲမှန်းခဲ့ကြပါအောင်လို့ကက်စမီရိုတောင်မန်ယူရောက်ပြီးဖိုင်နယ်လေးခါကစားဖလား2လုံးရလို့လာမယ့်ရာသီအသင်းကထွက်ပြီးဒီတော်ရင်ရီပြုတ်ကဖလားလက်မဲ့တဲ့ရှင်တို့စဉ်းစားကြည့်ရပြတာအခုမထွက်ရသေးတဲ့ဖလားအလုံးမှာဒုတိယတွေချီရခဲ့ရင်ဘယ်လောက်တောင်ခံစားရမလဲလို့ပရီမီယာလိဂ်မှာအသင်း20ရှိတယ်။ကစားတာလည်း2ကြော့ကိုဘာလို့ပွဲစဉ်က40မဟုတ်ပဲ38လဲလို့နှစ်ထဲကတနှုတ်ဘယ်လောက်ရလဲတော့မသိဘူး။ကိုဖားမာတဲ့ကနေပင်နတီတွေကိုနှုတ်ရင်တော့လူကာကူစိုက်က version ရတယ်။အတီစိုက်ကဖန်နိုဘူးမှာကြီးပြင်း Beauty လုံးမှာနာမည်ရတဲ့သစ္စာရှိ player ကြီးကိုငဆိုင်နဲ့မိချေဝိုင်းလူကြအောင်မှမြင်အောင်သေး